ကျွန်တော်ဒီနေ့ video မှာကျွန်တော် reaction video reaction လုပ်တော့မှာဖြစ်ပါတယ်။ဘာ video reaction လုပ်အောင်လဲဆိုတော့ကျွန်တော်နေထိုင်မှုဘဝမှာပေါ့နော်။နာကျင်မှုတွေအများကြီးပဲရှိရပေါ့။အဲ့ဒီနာကျင်မှုတွေကိုစုထားတဲ့ video ပေါ့။ဆိုတော့ကျွန်တော်ဘယ်လောက်ဒီနာကျင်မှုပေးမလဲပေါ့နော်။ video မစခင်မှာကျွန်တော်ရဲ့ channel ကို like and subscribe လုပ်ပေးခဲ့ပေါ့။ like and subscribe အားလုံးပဲကျွန်တော်ဒူဒူကြည့်ကြည့်လိုက်အောင် brother let's go video စိုက် play လိုက်အောင်What the fuck? Kuma sashi dia. What the? What the? La dai lang. No, no. Brother, gua gua la point alu mai tadi dah jawab. Cheese yang dia mai. Okay. Oh my god, phone lop lai dah. What the? What the? No. ဆက်တိုက်တိုက်ခိုင်းတာ။ဒီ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 ။ No. No. Oh no. What the fuck? No. No. ကျွန်တော်ငယ်တော့အဲ့လိုတခါရိုးပြီ။ဟေးမိုးရွာနေပေါ့နော်။ငယ်လေးဆိုရက်ကလည်းပူတော့ပေါ့။ဟေးဘေးကနေကားဖြတ်တော့ဆောက်ကြိုရောနေရောယိုးဘာလို့မှာတော့ no game ကြီးအော်တော်တဲ့ဘောကအိုးဟိုဒါတကယ်ကံကောင်းတာပဲ game ဘင်း no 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 game ไร no no เออระวังผิดบ่วะโอ้ตั๋วบีอ่ะคราวหน้าผิดนี่จ้ะ what the fuck oh my god oh my god สมิงมวย no ช็อกโกแลตดิเยียวนี่กะมาลีโกลีโก no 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 oh my god เมซูกันอ่ะတော့มั้ย let's go ทําไมโยเยซูนี่อยู่มั้ยเมซูกันอ่ะတော့มั้ยติกองเยชูน่ะ shit ปี้ว่ะพี่ what the fuck จนดีวิวเนี่ยมาใจซ้อมอ่ะတော့ခုံซ้องเนี่ยฉิรองเนี่ยย้ายถี่ตัวบ่ได้มั้ยล้านช่องเนี่ยดิถ้าခုံซ้องท่าได้တော့แต่ไม่ถี่ตัวโอ้ถ้าอย่าอารมณ์มาคันซ้อมพูดเลยมั้ยรู้ทีนะบ่เนาะสอบยันน่ะบาดิတကယ်ဆောင်ရောင်းကိုနားပါလေ။နော်တာမန်နာတဲ့ကို10သားလောက်နားရလို့တင်တယ်။အဲ့လိုခံလိုက်။ Okay ဒီနေ့ကဗီဒီယိုတိုလေးပါအားလုံးလေးကြည့်ပေးလို့အားလုံးကျေးဇူးတင်ပါတယ်။ပြောကြလိမ့်မယ်လို့ထင်ပါတယ်။သဘောကျရဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုကို like လုပ်ပြီးတော့ကျွန်တော် channel subscribe လိုက်ပါ brother ဆိုကျွန်တော် gain လေးဆော်ပါလေ။ video လဲ reaction နောက်ပိုင်းဒီမှာလုပ်တော့ပါမယ်။ဆိုတော့ဒီနေ့လောက်ပါပဲကြည့်ပေးလို့အားလုံးကျေးဇူးတင်ပါတယ်။ Bye bye. See you in the next video. Peace ပါ gamer တို့။